နုပညာရေးပေါ့နော်ငိုဗတ်ဆက်တင်ပေါ့ခေါ်တာပေါ့လုံနေတဲ့ပုံကိုယ်ဒီအားလုံးဆိုရင်ဒီလုံငန်းသမားတွေမဟုတ်ဘူးအဘရေမန်းတိုက်တာအဘလူချင်းတဲ့ပုံစံသူလှုပ်ပေးနိုင်တယ်အိမ်ကျတော့ဘာမှမသိဘူးလှုပ်ရတဲ့ပစ္စည်းပစ္စည်းကခင်မတူဘူးနောက်ဒီသမောကစီအော်ဂျီပေးထားတာဂျပန်နိုင်ငံကနေစီအော်ဂျီပေးထားသမောကြီးအဲ့သမောကြီးကိုပုံစံတူဖြစ်အောင်လှုပ်ရတာဒါမျိုးတွေပြင်မှာသိမရှိတော့အဲ့တော့အားရတယ်လှုပ်တယ်အဲ့တော့ကမ္ဘာတမိုင်းရောမြန်မာတမိုင်းမှာပြောမယ်ဆိုရင်တော့ဒါအဘပထမဆုံးမြန်မာကုံဆောင်းလိုက်တာပဲကျွန်တော်တို့မြန်မာဆင်းရဲတယ်ဒါပေမဲ့စက်သွန်ကြီးရဲ့ဓာလေးအဲ့ဓာလေးတစ်ချောင်းနဲ့ကျွန်တော်လုပ်သွားတာအဲဝါးလေးနဲ့လုပ်သွားတာစက်ကူလေးနဲ့ကော်လေးနဲ့ကတ်တဲ့အဆင်းကနေပြီးတော့ဒီဘက်ကိုဆိုးပြားလေးကိုပြောင်းလိုက်တယ်။ဘာလို့ဆိုတော့ဟိုကာလာရဲ့ရာသီဥတုဒဏ်နဲ့ခံနိုင်အောင်လို့ဆိုတော့အဲ့လိုမျိုးလေးနဲ့အဘဒီရောက်ဒီထွေမိတယ်။ကိုလူရော49ရောက်နဲ့ဇာဝင်ကန်တေဟုဆောင်ရင်းပါတော့အမှုပညာရှင်ကြီးများတကယ်ကိုဆုရှင်များပေါ့နော်အဲရှော့ကန်ရွှေပြည့်တယ်ဆိုတော့အမှုပညာရှင်တွေကဝိုင်းပေးပါအဲ့လိုပုံစံမျိုးပါပဲအဲ့တော့150တော့ကျော်သွားပါပြီအဲ့တော့အဘအမှန်နဲ့သိန်းဟိုပါပေါ့1100ဆိုတော့ကျော်သွားလိမ့်မယ်တော့ကတော့ပုံမှမသိဘူးဘို့အချင်းသေးဆုံးကတော့ဘိုးတော်ဖះကိုရာသက်ပံလှူလိုက်မှာအဲ့ဒါပဲရာသက်ပံလှူလိုက်မယ်အဲ့ဒီပုံစံလေးနဲ့စတစ်နဲ့လာတဲ့လူကိုအဲ့ဒီလေးဝဲပြီးတော့ကိုယ့်အိမ်မှာကိုကြည့်ကြဇလန်းအဆအဆုံးအဲ့ရရတဲ့ပစံကအဘတို့မကြိုက်ဘူးအဘတို့ခုံမုတ်တစ်ခုနဲ့အဘတို့ဂျိုးလူတစ်ခုအပ်မယ်အားထားပြီးတော့အဲ့ရရတဲ့ပစံကိုတစ်နှစ်ကိုတစ်ခါနော်အလူဖះမှအကြောင်းပါကြီးနော်တော်မြန်နန်းຫນွယ်ဤရှင်တရားရှိပါအလူဆိုပြီးတော့အာညရတဲ့ပုံစံနေ့တိုင်းအလူလုံသမောနဲ့ပတ်သက်လို့ဒီအမတော်မြန်နန်းနယ်စကားအသေးရတိုင်းပဲအကုန်လုံးဇာလိုင်းကြီးက80နဲ့တစ်ပိုင်းလေအဘအပိုင်း60ပြီးတယ်20တစ်ပိုင်းကျန်တယ်အဲ့20တစ်ပိုင်းကိုအဘပြီးအောင်ရိုက်ဖို့အတွက်ကအခုပစ္စည်းကသမီးတို့တွေ့ရတိုင်းပဲတော့လုံနေရတော့မယ်လုံနေရအောင်ဆိုတာသူစက်တင်နဲ့ပတ်သက်တဲ့အကြီးကြီးအကုန်ပြီးသွားပြီပြီးသွားတဲ့အခါကျအခုဒီသမောဆိုတာဘာလို့လဲဆိုတော့ဒီသမောကဒီသမောနဲ့ AR သမောနဲ့နှစ်ဆင်းကအတူတူပဲလှုပ်ထားရတယ်ဘာသူ့ကိုကြာတော့အဘတို့ကရိုက်ကူးရေးမှာအမ္ဒမောက်ပေါ့နော်ဟိုခက်တန်ကြမ်းတမ်းတဲ့ဒီရက်ခါကြီးပေါ့အဲဒီရက်ကပေါ်လာပြီးတော့ဒီသမောကြီးကိုခွာမယ်သမောကြီးကအောက်ကနေသွားမယ်တာခရရဲ့ရက်ဟိုပါပေါ့နော်အဲတကိုးနဲ့ပေါ့သူကပရရှင်ခြိုင်ထားတော့အဲအဲ့လိုမျိုးတွေပြဿနာကြီးရှာတဲ့ခါကျတော့အမျိုးစုံတာနာပြုတဲ့ကိစ္စတွေဒီတိုက်ပစ္စည်းတွေအလုံးကိုယူသွားမယ်ပေါ့ယူသွားမယ်ဆိုတဲ့အတွက်ကြောင့်အဲဒီသမောကိုအဘလို့ဆိုတော့အသေးပြုတ်လောက်ရတာအဲဒီတည်းမှာပဲမလိုက်နိုင်မိမယ်မုံတိုင်းကြီးတိုက်မယ်အဲအဲ့ဒါနဲ့အကြီးနဲ့ဘာရောမှာပြောမယ်ဆိုတော့သူ့ကိုကြားနာတာအကြီးတိုင်းပဲတပုံစံနဲ့လောက်ရတယ်အဲ့လိုမျိုးပေါ့နော်အဘဒါသမောနဲ့ပတ်သက်လို့လှုပ်ထားတဲ့ဟာပေါ့အဲဘယ်တော့လောက်ဆိုတော့အဘကူရိုက်ရမှာကလေ2လတိတိရိုက်ရမယ်အဘရိုက်ရကကြုံနေတာပစ္စည်းတွေမပြီးလို့ပေါ့နော်အပစ္စည်းတွေမပြီးဘူးနော်အဘကုန်ချမ်းနေမရဘူးမရတော့အဘလိုချင်တဲ့ပစ္စည်းတွေဆောင်းရတာအဲရက်တစ်လလောက်ဆောင်းရတယ်ဒီပါပေါ့အဲတစ်လဒီပါလေးဆောင်းရတာအခုပြန်လုပ်နေရတာပေါ့အသေးပိုင်းနေပေါ့ model passport တွေပေါ့နော်အဲ့ဒါတွေလုပ်နေရတယ်လုပ်နေတဲ့အတွက်ကြောင့်မလို့ဒီဇာလန်းရိုက်တာကအဘနှောင်းလာကိုအဘရိုက်ကွင်းကိုတစ်ခါထပ်ဆင်းရမယ်အခုလဲကလော့ပေါ့နော်ရိုက်ကွင်းတွေပါတက်တယ်ကြည့်တယ်စီစဉ်မှုနောက်ပြီးတော့တခါအခုပုံပါနှစ်ရက်နေတက်မယ်ပြီးလို့ရှိရင်ပကံအဲအဲ့ဒီမှာဗျဒီဆွေတော်ဟောင်းမျိုးတော်ဟောင်းနေပေါ့အကောင်လုံးကနေပြီးတော့အမရစေးအောင်မင်းသမီးလာလိမ့်မယ်သူ့ရဲ့အလှူဒါန်းနိုင်နေပြုတ်မယ်အဲအဲ့ဒါမျိုးနဲ့အဘသတ်လှူရမှာထူးခြားမှုကတော့အများကြီးရှိရသမီးဒီစကားမရိုက်ခင်အဘပေါ့နော်၃နှစ်ကျော်ကျော်ပါပဲအဲ၄နှစ်နီးပါးလောက်အဘလိုက်ပြီးတော့စူးစမ်းနေနေရီကိုဆင်းတယ်ဆင်းတော့အမရစေးအောင်မင်းသမီးကဘာလို့လဲအဲအမြန်နန်းနဲ့ဆိုတော့ဟုတ်လားအဲ့လိုပေါ့နော်နှစ်ပင်ဘာစစ်ဆေးပြီးတော့လိုက်ရေးတဲ့အခါအဘကိုရေးပါပဲကိုရေးလိုက်ရတဲ့အခါကျအဘအချင်းနေပေးရတယ်တနေရာမှာအနည်းဆုံး10ရက်ကြာတယ်တမျိုး10ရက်သူ့နဲ့ပတ်သက်တဲ့တော့ဆိုတော့တော့ရဲ့ရောက်တယ်အဲ့လိုမျိုးနဲ့အစားတော့ကအစားပေါ့နော်ဒေါက်ကခံပြီးပါလှုပ်တယ်လှုပ်တဲ့အခါကျတော့ဘာကြီးတွေ့ရလဲဆိုတော့အမှန်တမ်းမှထူးခြားတဲ့နမိတ်တွေလာတယ်အဘဒီနေ့ဥပမာပေါ့အာကျွန်တော်တက်တက်လို့စားတာပါဒီရောပါမလို့ပါဘူးဘာညာပြောလို့ရှိရင်ညနေကြလို့ရှိလို့ရှိရင်အဲတက်တက်လို့အတွက်ကိုပိနေသည်ဟင်းလို့ပါလာပို့တယ်အဲဒါမျိုးလေးလည်းဖြစ်လာတယ်။နောက်အာလူဟင်းဆိုတော့လာပို့တယ်၊ပိန်းဟင်းလာပို့။အဲလာပို့တဲ့လူတွေကအဲလာတော့လာသွားတယ်ဟိုသမင်ရှင်းတဲ့ကောင်မလေး။အဲသမင်ကြိုင်တော့ပို့သွားတယ်ဆိုအဲ့လိုမျိုးတွေတော့အဘအများကြီးကြုံတွေ့ရတယ်။နောက်တစ်ခါကျတော့လည်းအဲ့လိုပဲဖက်စင်းလေးနဲ့ထုတ်ထားတာလေးတွေ။ဖက်စင်းတော့လာဟိုခဲလိုငွေလိုအတုံးလေးတွေပေါ့။အဲအဲ့ဒါလေးတွေအဘကိုလာပြီးတော့ဟိုလှူသွားတာပေါ့။ဒါဒီကားရိုက်လို့ရှိရင်ဌာမနာပြုတ်ထည့်ပေးပါ။အဲအဲ့လိုမျိုးလာတယ်။နောက်ပြီးတော့ထူးဆန်းတဲ့ငကဥတွေလာတယ်။အဲ့လိုမျိုးတွေရှိတယ်ပေါ့။နောက်တစ်ခါကျတော့အဘ
လုံးလုံးမယ်လို့ဆိုပြီးတော့အဲ့ဒီမှာတဲပြီးတော့စီစဉ်လောက်တဲ့ခါကျညဘက်ကျတော့အဲ့နတ်သူညနေပေးတယ်။အဲ့နတ်သူညနေပေးပြီးတာနဲ့အတန်နေအမတန်မသေးငယ်တဲ့အတန်မင်းကလေးတန်လေးတွေသဘောကျပြီးရည်တဲ့တန်လေးတွေအဲ့အဲ့လေးတွေကိုလမ်းမနေကြားရတယ်။အဲ့လိုမျိုးပေါ့နော်။နောက်လဲတွေကြားရတယ်။လဲတွေနဲ့ချီလူတွေနဲ့သွားနေတာအဲ့ဒါကြားရတယ်ပေါ့နော်။အဲ့လိုမျိုးထူကြတာရှိတယ်။အဲ့အများကြီးအောင်မင်းသမီးရှာပြတဲ့ဆိုတာဒီလိုအမတော်မြန်နှန်းတွေကသူ့ရဲ့တာနာပြုတဲ့အလုံးနဲ့သူ့ရဲ့တက်တန်းနဲ့ကမမီသွားဘူးလေမမီသွားတဲ့အခါကျအမရမြန်နှန်းတွေဒီအဲဟိုရှေ့မှာပြောထားတဲ့အတိုင်းပေါ့အရှက်မြေမွေးတယ်ပညာသင်သွားတယ်ပြန်လာတယ်ဘိုးတော်ဘုရားရောက်တယ်ဟုတ်လားမိုးကုတ်ပြန်တယ်ဆုံးသွားတယ်ဒါအဘရှေ့မှာဖြေထားပြီးဒါနဲ့ဒီဘက်မှာကျတော့အဲ့ဒီလိုခါတွေကိုသူလှုပ်ချင်တဲ့အလုပ်တွေကြံတာရှိတယ်အဘတို့တွေလိုပဲပေါ့နော်တမီးလေးကလည်းတမီးလေးလှုပ်ချင်တဲ့လိုရင်းနဲ့ရက်သွားမယ်ဆိုရင်တမီးကြံတဲ့စိတ်တွေဆက်လုံမယ်ပေါ့နော်အဲ့လိုပဲအဘလည်းဒီလိုပဲအဘဒီလာကြီးလှုပ်နေတယ်လှုပ်နေတဲ့အဘလုံးဝအဘခန္ဓာကိုယ်ကြီးရပ်သွားဆိုပါဆက်လုံမှာပဲမဖြစ်ဖြစ်အောင်အဲသူကြောက်အဲ့လိုမျိုးပညာရှင်လည်းဖြစ်တယ်သိတိရှင်လည်းဖြစ်တယ်တော့ကြောက်မလို့သူလုံးမဲ့အလုပ်တွေမှာအဘအများကြီးဟိုကဖြစ်လို့ရတယ်အများကြီးပေါ့ကြော်လွားလို့ရတယ်ပေါ့အဲ့သဘောလေးရှိတော့အဘအိမ်များစင်းအောင်မင်းသမီးဆိုတာကိုစိတ်ဝင်စားတာပါလဲဆိုတော့အဘကုန်နေရောက်တယ်ကပြအောင်သမီးတို့သားတို့ပြဦးလေးတို့ပြဘာကြီးတို့ပြအာကြီးမင်းငါတို့ကရှင်းပြီနောက်ပြီကွာ80ကျော်ပြီ80နီးပါးရှိပြီငါတို့တော့သိတယ်အဲ့ရရွာလေးကလွတ်တယ်သူရှိသွားတယ်သွားတဲ့ခါကျတော့အဒီနေရာလေးပေါ့မောင်ရင်ဒီနေရာလေးပေါ့ဆရာကြီးဒီနေရာလေးပေါ့အဲမနေ့မိုးလင်းလာလို့ရှိရင်မြေအိုးလေးနဲ့ဖက်စိမ့်နဲ့လာပြီးတော့မြန်စင်းအောင်မင်းသမီးလာလှူသွားတယ်ပေါ့နော်အဲ့လိုလာလှူသွားပါတယ်လာလှုပ်သွားပါတယ်ဆိုတဲ့ဟာတွေတွေ့ရတယ်အဲ့လိုတွေ့တော့မြန်စင်းအောင်မင်းသမီးဆိုတာဘာလဲဆိုတော့အိမ်အဲခုနပြောလို့ပဲသွားဖရားရဲ့အောက်မှာသွားတူးလိုက်ဖော်တော့ခေါ်သွားနဲ့အဲအဖော်သွားရင်တော့မိသွေးပဲရမယ်တကယ်လည်းရတယ်မိသွေးပဲလာတော့မှငါကြောက်လို့သူခေါ်သွားဟိုကြတွေ့တော့တွေ့တယ်အိုးမိသွေးတွေကြီးပဲဆိုတော့အဲ့လိုမျိုးအစင်လဲအဲ့မိသွေးနဲ့အိုးတွေလဲအဘယူလာတယ်အဲအဘတောင်းလာတော့ပေါ့အဘအဲ့နမူနာပြချင်လို့ပြေးပါအဲဆိုရှိကဲအဲ့ဆိုဆရာကြီးကတကယ်လုံနေတဲ့အတွက်ကြောင့်လှူလိုက်ပါတယ်ကျိုးတို့လည်းဘာမှမလုပ်တတ်ပါဘူးအဲ့လိုမိသွေးနဲ့အိုးတွေလဲအဘမှရှိတယ်ตาเบยอ่ะเนาะจ้องตัวเอ้าก็เบเนียมาชื่อเลยสรุปอกูว่าบ่โหช้องตาลูกขอได้เนี่ยบ่เนาะช้องตาลูกขอได้เนี่ยสรุปดีโหช้องตาหมูหยองช้องตาเนาะจ้าตาเนี่ยเว้ยตะเฟก้านี่ภิแล้วสะกอดจี้ว่ะหยองโดหยองโดสะกอดจี้ว่ะตะเฟก้ามาดีตาเบยอ่ะหนีแก่ล่ะไต่เสียอีหนีแก่แต่จ้องบ่ဖုန်းကြီးကြောင်းမှာသူကအဲ့မှာတဲလိုက်တဲလိုက်ပြီးတော့မှအဲ့မှာသူကအဲ့တိုက်ပစ္စည်းတွေယူဖို့အတွက်ကိုနေတဲ့ကြောင်းပြက်ကြီးပေါ့နော်အဲ့အဲ့ပုံစံကိုဘာလို့အသေးလောက်တယ်ပြီးတော့ဒီခါသူယူလို့ရတဲ့ရေနာတွေရွှေတွေငွေတွေပစ္စည်းတွေအားလုံးဒီကြောင်းထဲမှာပဲသူကသိမ်းတယ်အခုချိန်ထိအဲ့ကြောင်းရဲ့ကြောင်းတော်ရာရှိတယ်နော်ဖုန်းကြီးကြောင်းလည်းရှိတယ်အဲ့ရသူ့ဒီလိုအုပ်တွေဒတိုင်းတွေကြံနေသေးတယ်အဲ့ဒါကအဲ့ဒါညောင်တုံးစက်ကော့ညောင်တုံးတစ်ဖက်ကန်းစက်ကော့ကြီးပါအဲ့မှာယနေ့တိုင်ဒီတာကြရရဲ့ကိစ္စဒါပေမဲ့ဒီတာကြရကြီးကအခုဒီမှာဘယ်မှာရှိလဲဆိုတော့ရွှေချိုးပြီးမူလာခဲ့တိုက်ထဲမှာရှိတယ်။သူကအဲ့မှာဖះပွင့်တဲ့အထိသူကတိုက်တကားပိတ်တဲ့တဲမှာခံလိုက်ရတယ်။အဲ့အကြောင်းတွေကိုပါအခြေခံပြီးလောက်ရတယ်။အဲ့အကြောင်းမှာလည်းသူလုတဲ့ဥစ္စာတွေကိုမိချောင်းတိုက်မှာရှိတယ်မိချောင်းတွေကိုခေါ်ပြီးတော့ရွှေငါးတွေထက်ဗဇာတဲ့ကိုထက်ငါးတိုက်ကားရင်ဗဇာတဲ့ကိုထက်ထက်ပြီးသူကရေချောင်းကုန်းချောင်းတွေလှဲနေတဲ့တခါထက်ပြီးတဲ့တာအဲ့တဲ့တဲ့ဥစ္စာတွေကိုပါကြားနာနာရိုက်ဖို့တော့ကိုလောက်ရတယ်အဲ့ဒီမှာအကုန်လုံးပေါ့သူကနေထိုင်ပြီးတော့ပစ္စည်းတွေထားမှာအဲအဲ့လိုတောက်ငကားတက်ရေအောက်ထဲမှာရှိမဲ့တိုက်ကြီးပေါ့နော်အဲလာပြီးလာဝင်နေဆိုလို့ရှိရင်တိုက်တွေပေါ်တယ်ဖျားတွေပေါ်တယ်ဇေဒီတွေပေါ်တယ်ဆိုတာဒီတိုက်ပဲအဲ့တော့အားလုံးလူပြည့်ကိုလွတ်နေတဲ့မောင်တော်နှမတွေညီမတွေအဘတော်တိုင်နှန်းရှင်နော်ငကားမေတော်ကြီးကနေစပြီးတော့လူပြည့်ရောက်နေတဲ့ပုံကိုယ်တွေကိုသတိရတန်းတာပါတယ်ကွဲဆိုလို့ရှိရင်မနေ့3နိုင်ခွဲမှာအဲ့တိုက်တကားကြီးကဖိတ်ပြီးတော့အဲ့ဒါရရေပေါ်တက်လာပြောတက်လာပြီးတော့လူပြည်မှာရှိတဲ့ပုံကိုယ်တွေအမွှေးနှံ့တာတွေပေးပြီးတော့တချို့ကလည်းသတိရလို့ပြန်တော့မယ်
ไอ้น้องจ้าเนี่ยไม่เนียนเอาสิว่าที่เปียดอ่ะดูก็ยอดเลยมือมือตัวตัวไต่กูเปลี่ยนยากเลยไอ้ลูกเปลี่ยนเนี่ยนั่นตัวไอ้ไต่สองไหมอะไรวะมิวไอ้ถ้าตัวเย่เอายีเอาอยู่อ่ะก็นักไต่จีบาไปเนาะถ้าจะเรามีจังไต่มีจังไต่ส่วนเนี่ยมันตัวทุจริตมีจังไต่เนี่ยช่วยงานไต่เนี่ยย่อเลยย่อจะมีจังไต่เนี่ยย่อพี่ตัวเอามาสีเลยเย่เอาเท่ามาสีเลยไต่นั้นเสียงปลายคนมิวปลายอันนี้สีเลยปลายอันนั้นสีเลยปลายผิวสีเลยปลายเส้นสีเลยปลายอวาสีเลยไอ้อวาเนี่ยมาสีเลยไอ้ปลายเนี่ยจะน่าอารมณ์คนสีเช่าทาวิตัวที่มีจังเนี่ยประจัดดีประจัดดีเลยมันไต่ดีไต่นั้นเราเนี่ยเอลูสีเลยตัวก็จังสีลาวิสุลสีลูบิโอลดออกมาส่วนไอ้ยามีเจ้าหนี้ลู่ด้วยสามวิโรมาลู่บีหลุดเลยไอ้ไอ้ตัวบ่าวเลยพอลู่ได้ตัวเป็นลู่เนี่ยมีมันนี่แหละตัวกูสู้จ้าบ้าตัวกูไม่ยอมเดินหรอกมันกูไม่ยอมเดินส่วนใหญ่ด่าตัวนี้ฮาร์มาบอกจะบอกแล้วเป็นลู่นี่เนาะว่าเนี่ยสีมันท้าวจวนนี่ไต่จีเลยพยากรณ์ไต่จีเลยไอ้ที่มาเป็นลู่ที่เจ้าขาตัวสามชั่วจ้าสามยานไอ้ปงนั้นเนี่ยตัวนี้ท่านจ้าเลยเป็นลู่ด้วยเมียรบบ่ဘလူးတို့ရဲ့အောက်တထိုင်းပေါ့ဘလူးတို့ရဲ့နန်းဆောင်ပေါ့ဆိုတော့အခြေခံသုံးမျိုးနဲ့ပြောလို့ရတယ်အခုလူပြေမှာလာပြီးတော့အာကြိုက်ကစံဖျားမှာလည်းရှိတယ်ရက်ခညင်တော်တို့နော်အဲရွှေရုံဖျားပေါ်မှာလည်းရှိတယ်ဆိုတော့အဲအဲ့ဒီတိုက်ကနေလာတဲ့ပုံကိုယ်တွေအဲ့ပုံကိုယ်တွေကမှလူပြေမှာကဲအနေတို့တာနာပြုကြအားတို့အိမ်မပေးမယ်အဲ့မှာဇာမောက်ပွဲတွေပါလိဆက်ဟောတော့ကတော့ထမင်းကိုနေပြီးတော့မှတာစိန်၅စိန်သုံးမဟုတ်ကြက်ပေါင်ကျော်အဲ့အဲ့လိုမျိုးတွေတင်ပြီးတော့မှဆက်တာပြီးတော့လှုပ်တဲ့အလုံးဒါနဲ့သူတို့ကအရင်မရိယမြတ်စွာဘုရားကိုစီးကြို့ဖို့အတွက်ကိုရလာတဲ့နှစ်ပေါင်းများစွာအသက်တော်တွေကြောင့်သူဆက်တာကိုလက်ပဲလက်ခံတော့တယ်အခုသူတော်စင်တွေဖြစ်နေကြပြီတော့အဲ့တို့ကြောင့်လို့သူကရှင်ရုံဘုရားမှာလည်းအထီးရရှိပါတယ်နော်အဲပုံကိုယ်ကြီးအားလုံးပါပဲဒါလေးကတော့ရွာငယ်ပေါ့အမရွာငယ်လေးပုံစံလှုပ်နေတာအိမ်လုံး20နဲ့ရွာတရွာပေါ့နော်အဲ့မှာရေကန်နေတောက်ရေကန်နေပစ္စည်းအကုန်လုံးကြာနာလှုပ်အဲ့အားလုံးချက်ထွင်ပြောပါရကူရေးလှုပ်ရမှာမိကြောင်းကနေအမီးရင်နဲ့ပုတ်ချအဲ့အရာမျိုးအိမ်နေရေတဲ့လွင်ကြအဲ့အရာမျိုးတွေရရမယ်ဆိုတော့ဒါဒီအတွက်ကိုကဥပ္ပင်လေးတွေရဆာပေါ့နော်ဘာအကုန်လုံးအသေးစိတ်လုပ်နေတာဟောတော့ကတော့စက်ကူနဲ့လုပ်တယ်ပေါ့အခုကတော့ဗာရာသူခံနေအောင်ဆိုပြီးတော့ဒီဆိုးပြားနဲ့ပဲလုပ်လိုက်တယ်အကုန်လုံးအဲ့ဆိုးပြားတွေကြီးပဲအဲ့ဒါလည်းကျက်သွန်လေးနဲ့ဓာတ်ချောင်းနဲ့လုပ်တာပဲအဲနောက်ပြီးတော့တပီးတို့အဲ့ဓာတ်တွေပြပါဗာဒီသမောနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ဒီသမောကိုဆပြီးတော့ဝါနဲ့ခွေတဲ့ကိုကဗာဒီကျိုးလေးနဲ့ခြီးရတယ်နော်ဒီကျိုးလေးနဲ့ဝါကိုခြီးတယ်ွားတွေကိုအကုန်လုံးသမောကြီးပုံစံလှုပ်လိုက်တယ်အဘအဲ့လမ်းမနေလှုပ်တာကိုကနေလှမ်းကြည့်ရတယ်ဒီသမောရဲ့ကွာအကွာဝေးကိုပေါ့နော်အနီးဝေးချိန်တော်မြင့်တော်တစည်းလုံးဘာလို့ဆိုတော့ဟိုလမ်းမနေအဲ့တက်တိုင်နာနေပါကြည့်ပြီးတော့ရှစ်တိုးအပေါ်နဲ့နဲ့မြောက်အောက်ပြန်ချရဲအဲ့လိုပုံစံလှုပ်ရတယ်လှုပ်ရင်းနဲ့အဲ့ဒါနဲ့ဒီကျိုးလေးနဲ့ခြီးတယ်ပြီးလို့ရှိလို့ရှင်ဒီဆိုးပြားလေးအခုဒါဆိုအုံရွက်လုပ်နေတာပေါ့နော်အုံမင်းလေးဟိုမှာအုံမင်းလေးဒါအုံရွက်လုပ်နေအဲ့တော့အဲ့ဒီအုံရွက်ကလေးတွေလည်းဒါနဲ့ပဲလှုပ်တယ်ဓာရီအားလုံးကိုပုံဖော်ပြီးတော့ဖြတ်တောက်တာဟိုက်တာလေးသူ့ရဲ့သဘာဝတိုင်းဆိုဒီဓာလေးကနည်းနည်းဟွာဖြစ်တယ်ရှည်တယ်ပေါ့ဒါလောက်ရှည်အဲ့ဒီဓာလေးအခုလှိပါလှိပါများလာတော့ဒါလောက်ပဲကျန်တော့အဲ့ဒီဓာလေးနဲ့ပဲအဘဒီတစ်ခုလုံးသမောတစည်းလုံးအခုရှိနေတဲ့မြင်တွေ့နေတဲ့ setting တွေအားလုံးအဲ့ဒီဓာလေးချောင်းအောင်လောက်တာဘာဆက်မှမပါဘူးဝါဆိုရင်လည်းဒါပဲတိတဲ့ရက်ထားတဲ့ချောထားတဲ့ဝါလေးပေါ့အဲ့ဒါနဲ့အဘလုပ်တယ်ကော်ကတော့ဒီကော်မျိုးစားနဲ့ပဲပါတုံးတယ်အဲ့လိုဟာမျိုးပေါ့နော်အဲအဲ့ဒါတွေလူတွေ85ယောက်လုံးဒီသမောမှာရှိမှာမြစ်တဲချောင်းထဲမှာမြို့ပေါင်းစုံအေရဘီမြစ်ကြီးထဲမှာသွားမှာအဲ့ရဒီဓာလေးနဲ့လှုပ်ထားတဲ့ဟာနဲ့ပဲသွားမှာThank you.
ခဲခဲရှိတာပေါ့သမီးရဲ့အခုဆိုတင်းရှိရကြောင်ကတော့လေအဘဒီခဲခဲနဲ့ပစ္စည်းသမီးတို့မြင်တဲ့အတိုင်းပဲဟုတ်တယ်မလားအခုအိမ်တလုံးဆောင်မယ်အဘ၄သိန်းကျော်တယ်အိမ်တလုံး၄သိန်းသိန်း30ပေါ့ဟိုအိမ်လုံး20ပေါ့အိမ်လုံး30ဆိုရင်ဘယ်လောက်လဲအဲ့တွက်ကြည့်ပေါ့ဒါမျိုးတွေကဆာအခုဈေးတွေကတက်တယ်ဝါတော့မှဒဏီ1000ကျော်ဖြစ်သွားပြီအဲ့လိုမျိုးပေါ့နော်အခုအိမ်တလုံးသာဆောင်မယ်ဆိုရင်၄သိန်းကျော်ကြာမယ်5သိန်းပဲကြာမယ်အဲ့လေဘာကမပါဘူးဆိုအဲ့လိုပုံစံကြီးလည်းရှိတယ်အခုလုံးနေရင်လည်းအဲ့ရှေ့ရကျော်ဆိုတာဒီပစ္စည်းတွေကြီးပဲသမီးတို့ကိုမြင်လိုက်မယ်ပြီးလို့ရှိရင်ဗပြမယ်အဲ့ဒီထဲမှာပြတဲ့ပစ္စည်းတွေအားလုံးအသိ100ကျော်သွားပြီဘာလို့ကျော်လဲဆိုတော့ဗဟောတယ်ခုသမီးတို့စောင့်နေရသလိုပဲအဗဟောနေတယ်ဟောနေဥစ္စာရတယ်ရတဲ့ဥစ္စာမနဲ့ဝယ်တယ်အခုမနေ့ဥစ္စာဒီနေ့ဝယ်ပြီးသွားပြီအဲ့အဲ့အမျိုးလေးပေါ့တသိန်းမိုးရတသိန်းမိုးဖဲ့ဝယ်တယ်နှစ်သိန်းမိုးရဖဲ့တယ်အဗတို့ကပထမကာလမေးပြောခေါ်သူဆိုပြီးဖြေးသားတော့ကတော့ပတ်စံ1000လို့ပြောထားတယ်အခုဗဒီကာလမှာမရတော့ဘူးလေးလာကျော်သွားပြီအဲ1000ထပ်တူပါထမင်းစိတ်ပေါ့ဘာလူ20နီးပါးစားတယ်ပေါ့အဲအဲ့လိုအမျိုးလေးနဲ့တနေ့ကို3000နဲ့ဖယ်သွားတယ်ကျန်သားတော့ပစ္စည်းဝယ်တယ်ဘာလို့ဒီမှာတသက်တီးတာအပိုအဲ့ဒီပစံမရှိဘူးအဘမှာလည်းအဘပညာနဲ့အဘလို့ပဲရှိတယ်အပိုအလုပ်လည်းမရှိဘူးမရှိတော့အဲ့ဒါတွေကိုပဲဗျ9နှစ်ကျော်လှုပ်လာခဲ့တာပေါ့နော်အဲအဲ့လိုစောင်းလိုက်ရလိုက်ဆုလိုက်ဝယ်လိုက်အလုပ်လိုက်ပေါ့ဒါတော့ပညာကိုကကိုပညာမလို့ကိုပညာမလို့ပညာရှင်ကဆိုရင်အမဒါ3900ပေးရမှာဒီစကားအဆအဆယ်ဆုံးပစ္စည်းဘူးအားလုံးဆိုရင်3900အဲ့ဒါချက်ချင်းမပေးနိုင်ဘူးလေသူတို့ကရက်ကန်သာပြီးလာလို့မှပစ္စနာကုန်ပေးလိုက်ဟုတ်လားဒါလုတ်သွားမယ်ဆိုအဘအဲ့လိုမဟုတ်ဘူးပုံမပေးနိုင်ပုံမပေးနိုင်ကွာကွာလုံးဝလုံးဝနဲ့အဲ့လိုဘာဝဲထဲတာတဲ့ဒါမျိုးလေးတွေပေါ့အဲ့လိုရှိပါအဲ့လို850ပါညာဆိုရတဲ့အဘပရမသိန်း1000လို့တတ်မှတ်ထားတာပေါ့နော်အခုအဘရိုက်ကူးရေးထွက်မှာ920 930ကုန်မယ်တရထင်းတရကြောတယ်ပါကြတော့ကိုလူကျော်49ယောက်သမီးရဲ့တွက်ကြည့်လိုက်ဟောရမှာနော်ကျင်းတကြီးဆိုတဲ့ဥစ္စာနဲ့မေတ္တာတရားထားပြီးတော့လာရိုက်မယ်လို့ပြောပြင်မယ်သူအစားစားရှိတယ်ဟောရမလားရွှေပကန်းရွှေပကန်းအစားစားရှိတယ်ငွေပကန်းအစားစားရှိတယ်ဟောမလားရွှေပကန်းရွှေပကန်းအစားစားရှိတယ်အဲ့လိုပဲအဘတို့ဝယ်ချမ်းတယ်လို့ပဲအမှုပညာကားတော့ပူစေးမိပါဆိုရင်ပဲလာရိုက်တယ်ဆိုရင်ကားကပါစီဖို့ပါဆိုတော့အဲ့ဒါတွေအစားအဘအကုန်လုံးဖယ်ပြီးစုရတယ်ရိုက်ခွင့်အဲ့တော့ကြောင့်လို့အဘတနေ့တည်း320လောက်သွားတယ်အဲ့ဒါကကိုယ်လူရော49ယောက်နဲ့ဇာဝင်ခံတေဟုဆောင်ရင်းပါသောအမှုပညာရှင်ကြီးများတကယ်ကိုစုရှင်များပေါ့နော်အဲရွှန့်ကန်ရွှေပြည့်တယ်ဆိုတဲ့အမှုပညာရှင်တွေကဝိုင်းပေးပါအဲအဲ့လိုပုံစံမျိုးပါပဲအဲ့တော့850တော့ကျော်သွားပါပြီအဲ့အဘအမှန်နဲ့သိဟိုပါပေါ့1100ဆိုတော့ကျော်သွားလိမ့်300လောက်ပုံမှန်မသိဘူးတွေးမှုတယ်ပေါ့အဘစေကူးလေးနဲ့တွေးမှုတယ်ပေါ့အော်ဒါဆိုလို့ရှိရင်ငါတို့ရွှေရှင်လောကထဲမှာဘယ်သူကတော့ဘယ်လိုပေါ့ဘယ်မင်းသမီးတွေကတော့ဘယ်လိုပေါ့အဲ့လိုမျိုးတွေတွေးခဲ့ဘူးတယ်ဒါနဲ့အဲ့ဒါကအဘရဲ့ပထမဆုံးပိုင်ရှင်ရဲ့စိတ်ကူးပေါ့နော်နောက်ကြတော့မဖြစ်လာဘူးတမီးရဲ့အယုတ်တော်မှပဲဒီအခုအဘချိုးနေတဲ့ဝါပေါ့ဝါခွဲလိုက်ပြီးအာငါတော့အမတော်ပုံချိုးမယ်ဆိုတော့အမပရောပုံစခွေလိုက်တယ်ပေါ့မနေ့မိုးရင်းကြလို့ရှိရင်အဲ့ငပြောတဲ့တစ်ဖက်ပွဲနဲ့ပေးထားတဲ့ဥစ္စာကဘာဖြစ်သွားလဲဆိုအဲ့အယုတ်ကပုံပြောင်းသွားတယ်ဝါကအစားပြောင်းသွားတယ်သူလူသူတို့လူကျင်တဲ့ပုံစံပဲလုပ်ယူတယ်ဆိုတော့အဲ့တော့ပုံစံဆိုတော့အမတော်မြန်နန်းတွေပေါ့သူတို့ဆိုတခြားမှာမဟုတ်ပါဘူးအမတော်မြန်နန်းတွေကသူဖြစ်စေခြင်းနဲ့ပုံတွေကိုအရင်ဆုံးလုပ်စေခြင်းနဲ့အဲ့ဒါတွေပဲဘာဖြစ်ဖြစ်သွားတယ်။ဂျန်တဲ့လူတွေအားလုံးကတော့အဘရဲ့ပညာပါပဲ။အဘဒါတွေလောက်ကြတီဖြတ်တော့ပကြီးဆွဲပေးညဆိုအဲပြီးသူတို့တော့ဒီပညာလေးရဲ့အခြေကအဘပညာ။အဲ့တော့အဘပညာနဲ့လုံးလို့ပဲ3900ကျော်သက်သာ။နှုန်းရှိလို့ရှိရင်တော့2000ကျော် 3000 မှာရှိတယ်။ဒီပညာဘိုးကြီးပဲပေါ့။နောက်တော့ဒါကလည်း150တမန်ရုပ်ရှင်တမန်မှလည်းမရှိဘူး။အဲ့လောက်ထိပေါ့နော်ရုပ်ရှင်လောကမှာရောမြန်မာပြည်မှာရောမရှိပါဘူးရှားပါတယ်ကဘာကြီးတစ်ခုလုံးလည်းပြန်ပြောမယ်ဆိုရင်တော့ဟိုရှိတဲ့နေရာရှိတယ်လုံနိုင်တဲ့နေရာလုံနိုင်တဲ့နိုင်ငံတွေအသီးသီးရှိပါတယ်အဲ့ဒါအဘတို့မြန်မာနိုင်ငံအနေနဲ့ပြောမယ်ဆိုရင်တော့အဘတို့ဆင်းရဲချတယ်အဘတို့ဘဝအခါစားကိုကိုဘဝနဲ့ကိုပဲဆိုတော့ဒါမြင်တဲ့အတိုင်းပဲအဲ့ဆိုအဲ့လိုလုံရတဲ့အတွက်ကြောင့်မလို့ဒါမျိုးမစဉ်းစားနိုင်ရပါဘူးစဉ်းစားမယ်ဆိုရင်လည်းသူကအချိန်ပေးရတယ်လေသူကငွေတွေရင်းနှီးမြှုပ်နှံရမယ်ဒါအဘနည်းနည်းချင်းမြှုပ်နှံသွားလို့မသိမသာအားလုံးပေါင်းလိုက်မှ150ဖြစ်သွားတာဆိုတော့တကယ်လို့ဒါငွေရှင်ကြီးကျင်တယောက်အနေနဲ့လုပ်မယ်ဆိုရင်သူရှားမှာမင်းသားမင်းသမီးနဲ့ရှားမတွေ့ကြအောင်လို့အဘအရှင်းမှာကျုံးခဲ့ပါတယ်မင်းသားမင်းသမီးဈေးနဲ့ပဲလုပ်တာပါကျန်တာကတော့ကြည့်ပြီးအဆင်ပြေလို့လုပ်ကြပါဆိုအဘတို့ကိုယ်နိုင်လဲကြားခဲ့ရတာပဲအဲ့တော့အဘတို့လည်းဖြစ်အောင်ရိုက်ပေးခဲ့ရတာပဲဆိုတော့ဒါမျိုးတွေလည်းရှိရဲ့ဒါအတီးတန်မင်းသားမင်းသမီးမပါဘဲနဲ့လောက်ရတဲ့ပစ္စည်းပစ္စည်းကခစ်မတူဘူးနောက်ဒီသမောကဆီယော်ကြီးပေးထားတာဂျပန်နိုင်ငံကနေဆီယော်ကြီးပေးထားသမောကြီးအဲ့သမောကြီးကိုပုံစံတူဖြစ်အောင်လုပ်ရတာဒါမျိုးတွေအပြင်မှာသိမရှိတော့အဲ့တော့အားရည်လည်းလုတ်တယ်အဲ့တော့ကမ္ဘာတမန်ရောမြန်မာတမန်မှာပြောမယ်ဆိုရင်တော့ဒါအဘပထမအဆုံးမြန်မာကုံဆောင်းလိုက်တာပဲကျွန်တော်တို့မြန်မာဆင်းရဲတယ်ဒါနဲ့ကျက်သွန်ကြီးရဲ့ဓာလေးအဲ့ဓာလေးတစ်ချောင်းနဲ့ကျွန်တော်လုတ်သွားတာအဲဝါးလေးနဲ့လုတ်သွားတာစက်ကူလေးနဲ့ကော်လေးနဲ့ကတ်တဲ့အဆင်းရနေပြီးတော့ဒီဘက်ကိုဆိုးပြားလေးကိုပြောင်းလိုက်တယ်ဘာလို့ဆိုတော့ဟိုကာလာရဲ့ရာသီဥတုတန်လည်းခံနိုင်အောင်လို့
တော့အဲ့လိုမျိုးလေးနဲ့အဘတရားကိုထွေမိတယ်အခက်ခဲကြုံလားဆိုတော့အဘရဲ့အနုပညာလောကမှာတော့ဒါအခုပွင့်လင်းပြောမှဆိုရင်အခြေခံပြောပြမယ်အဘကအနုပညာလုံးနေတဲ့အနုပညာရဲ့ပေါ့နော်အခုအဘစက်တင်ပေါ့ခေါ်တာပေါ့လုံးနေတဲ့ပုံကိုယ်ဒီအားလုံးဆိုရင်ဒီလုပ်ငန်းသမားတွေမဟုတ်ဘူးအဘရည်မှန်းတိုက်တာအဘလူချင်းတဲ့ပုံစံသူလုပ်ပေးနိုင်တယ်အိမ်ကျတော့ဘာမှမသိဘူးအဲ့လိုပဲအဘကြီးမှလည်းအဲ့လိုပဲနောက်ဆုံးကျတော့မမရောမြန်နန်းနဲ့ပြီးတဲ့ပုံကိုပဲအလုပ်လုပ်မယ်ဆိုတော့သူတို့တင်ဂေတနဲ့သူတို့လာကြတာပေါ့အဘကြီးမှတင်ဂေတမျိုးစုံရှိပါတယ်သမီးတို့ကပဲတင်ဂေတနဲ့ပါအဲအဲဆိုထာသာနေတို့တင်ဂေတကိုစာရေးလိုက်ရေးပြီးတော့လက်ထက်ကင်လာလိုက်အဘတင်ဂေတရေးထားတယ်ပြောဖီလိုက်တော့နှစ်ခုတော့တိုက်တယ်ဒီနေ့လာမယ့်ပုံကပါလဲပေါ့ဘသူပါပေါ့ဘာမှန်းသားနဲ့လာမှာပါပေါ့အဲ့လူဒီသူကမောင်နှံခွန်းဖော်ထဲမှာပါမယ်ပေါ့အဲ့သဘောပဲရှိတယ်အဲတစ်ကလည်းကန်တရားနဲ့ဆိုင်တယ်နောက်အဘရိုက်နေရလဲကြာတော့လေအဲဒေတာနဲ့အခြေခံမမူတည်ပြီးတော့အားလုံးပေါ့အဘနောက်ပြီးတော့သူ့ animation အထူးပြုလုပ်ချက်တွေပါသေးတယ်လေအဲ့ဒါတွေကအယုတ်စော်ပဲခွဲတာတွေဟောရမှာဒီသမောကြီးကိုပြန်ချဲ့တာတွေဟိုနန်းတော်ကြီးတွေကိုပြန်ချဲ့တာတွေအဲ့ဒါကြီးနဲ့ဒူတွေနဲ့တက်ပြီးတော့ရိုင်းမဲ့ဟာရှေ့တကြောင်အဘစော်ပဲပြန်ကန်ရမယ်ဟောရမှာပြန်ကန်တဲ့ခါကျတော့အဲ့စော်ပဲမှာလည်းအဘ3နာရီလောက်သွားမယ်အဲ့တော့ဒီကာလနဲ့အားလုံးပြီးသွားတဲ့အချိန်လေးမှာအားလုံးပြီးပြီဆိုလို့ရှိရင်အဘဓမ္မနိုင်ငံရုပ်ရှင်စီအောင်ရှိမယ်ဟောရဒီအမတော်မြန်နန်းတွေရဲ့เนาะဒုတိယအောင်မြေပေါ့ဘုရားဟောဒုတိယအောင်မြေပါပထမအောင်မြေတော့မဟုတ်ဘူးအဲ့တော့ဒုတိယအောင်မြေဖြစ်တဲ့နေရာမှာရှိတဲ့ကောဘကတွေအားလုံးပေါ့ဘာသာဒါနနဲ့ပတ်သက်ပြီးတော့ရည်ချင်းမှုဒါနအကောင်လုံးကဘာဖိတ်ပြီးတော့ဘာအဒီစကားကိုဘာပြမယ်ပြပြီးတဲ့ခါကျအဲ့ဒါဘာလို့တင်လဲဘယ်လိုလုပ်ရမလဲအစီအစဉ်ပေးလိုက်မယ်ပေးတဲ့ခါကျတော့မှအဘလွတ်မယ်ဒါတစ်ချက်နောက်အဲ့လိုလွတ်ပြီးပြသပြီးရင်အကျဉ်းသေးဆုံးကတော့ဘုရံဖရာကိုရာသက်ပံလှူလိုက်မှာအဲ့ဒါပဲရာသက်ပံလှူလိုက်မယ်အဲ့ဒီပုံစံလေးနဲ့စတစ်နဲ့လာတဲ့လူကိုအဲ့ဒီလိုဝဲဝဲတော့ကိုယ်ရင်မှာကိုကြည့်ကြဇလန်းအစဆုံးအဲ့ရရတဲ့ပစံအဘတို့မကြိုက်ဘူးအဘတို့ခုံမုတ်တစ်ခုနဲ့အဘတို့ဂျူးတစ်ခုအပ်မယ်အားထားပြီးတော့အဲ့ရရတဲ့ပစံကိုတစ်နှစ်ကိုတစ်ခါနော်အလူဖះမှအเจ้าမကြီးနော်ဒေါ်မြန်နန်းနွယ်ဤရှင်တရားရှိပါအလူဆိုပြီးတော့အဲ့ရတဲ့ပစံနေ့တိုင်းအလူလုပ်မယ်အဲ့ဒါပဲအဘိုးတော်မှလုပ်မယ်သူတို့ခွင့်မပြုဘူးခွင့်ပြုတဲ့နေရာမှာဆိုရင်အဘကြီးခွင့်ပြုတဲ့နေရာမှာလုပ်မယ်အဲ့ဒီဘောပဲရှိတယ်အဲ့ဒါရာသက်ပံအလှူပဲအဘမရှိလဲအမတော်မြန်နန်းတွေအလှူနှစ်တိုင်းနှစ်တိုင်းသူ့ရဲ့ဇာကားတွေကရတဲ့ပတ်စံနဲ့အလှူဆိုပြီးတော့မှတ်တက်သွားမယ်အဲ့လိုသဘောရှိတယ်အဲ့ဒါရာသက်ပံအကျဉ်းသေးဆုံးပဲ